Okay, welcome back everybody. We are going to look at the book of Judges today. And on your timeline, we're still in the part that says from covenant to crown. So last week we looked at the book of Joshua. And we saw how they went into the land and God was faithful to give them the land. So with the book of Judges, we're going to see what happens once they get into this promised land. So here's the title for the book of Judges. The dark days of disobedience. So just from the title, I think you can imagine how it did not go well once they went into the promised land. There is a repeated phrase throughout the book of Judges. And it says, in those days, every man did what was right in his own eyes. And what we're going to see with the book of Judges is where that leads when every man does what's right in his own eyes. So let me back up a minute and remind you what Moses told the people right before they went into the promised land. Remember how he said, when you go into the land, if you will just love the Lord your God with all your heart, soul, mind, and strength, you will be blessed. And if you disobey, you're going to be punished. So that's what we're going to see with the book of Judges. So first, I'm just going to, there was many things God told them to do in the book of Deuteronomy. Okay, I want to remind you of two things that he said. Okay, first he said, when you go into the land, you must drive out the inhabitants, push them out. Don't live together with them. Because if you do, they'll take your hearts away from me and they'll bring your hearts to worship other gods. Another thing that he said was, make sure you tell your children about me. Talk about what I did at the Exodus. Talk about me with your children when you're laying down to go to bed. Talk about me when you're waking up. Talk about me when you're leaving the house. Talk about me when you're coming back. If you have to, put a note on your forehead and remind yourself of how wonderful I am.
ကတ်ဖို့လို့ရစင်တော့ကတ်ထားပါအဲ့လိုမျိုးထိပြောတယ် It was all very clear. ဆိုတော့ဖခင်ပြောခဲ့တဲ့အရာတွေအားလုံးကတကယ့်ကိုရှင်းရှင်းလင်းလင်းပြတ်ပြတ်သားသားပဲ Okay, now let me show you something right at the beginning of the book of Judges. ဆိုတော့ဘောနော်ဒီတရားသူကြီးမဆာရဲ့ဟိုအစမှတင်လင်းဘောနော်ကျမတင်တို့ကိုတစ်ခုပြပြစီ And I do think the writer of this book is saying this on purpose so that the reader sees it. ဆိုတော့ကျမချင်းနေဒီတရားသူကြီးမဆာကိုရေးတဲ့စာရေးသူဟာဆိုလို့ရှိရင်ဒီအရာတွေကိုရွေချက်ရေးခဲ့ရွေချက်ရှိရှိရေးခဲ့တယ်ဘာကြောင့်လဲဆိုလို့ရှိရင်စာဖတ်သူတွေအနေနဲ့တေချာရှင်းရှင်းလင်းလင်းမြင်တွေ့နိုင်အောင်လို့ဖြစ်တယ် In Judges chapter 1, ဒီတရားသူကြီးမဆာခန်းကြီးတင်ပါတယ်မြင်လဲ I'm going to show you a few verses. Okay, in 27 it says Manasseh did not drive out the inhabitants. ဆိုတော့ဘောနော်29မှာဆိုလို့ရှိရင်မနာရှေအမျိုးဟာဆိုလို့ရှိရင်လေအဲ့ဒီခါနာနီလူတွေကိုအဲ့ဒီမြို့မှာရှိတဲ့သူတွေကိုမနှင်ထုတ်ဘူးလို့ပြောတယ် 29 and Ephraim did not drive out the Canaanites. Ephraim အမျိုးတွေဟာဆိုလို့ရှိရင်လေဒီခါနာနီလူတွေကိုမနှင်ထုတ်ခဲ့ဘူး 30 Zebulun did not drive out the inhabitants. ပြီးလို့ရှိရင်ဒီ 30မှာဆိုလို့ရှိရင်လေဒီ In English, Zebulun. Zebulun It's okay. We can keep going because you're going to see 21 Asher did not drive out the ပြီး inhabitants. လို့ရှိရင်လေဒီအာရှာအမျိုးတွေဟာဆိုလို့ရှိရင်လေဒီခါနာနီလူတွေကိုမနှင်ထုတ်ခဲ့ဘူး And it keeps going like this. ဆိုတော့အဲ့ဒီဆက်ဖတ်သွားမယ်ဆိုလို့ရှိရင်အမှတွေ့ရလိမ့်မယ်ဆက်ပြီးတော့မှာ The point the author is making is that they did not drive out the inhabitants of the land like God told them to do. ဆိုတော့ဘောနော်ဒီစာရေးသူကဘာကိုပြချင်တာလဲဆိုလို့ရှိရင်အဲ့ဒီနေရာမှာနေခဲ့တဲ့ဒီနေခန်းတွေကိုသူတို့တွေဟာမနှင်ထုတ်ခဲ့ကြဘူး Okay, one more thing I want you to see right at the end of chapter 1 verse 10. It says, and all that generation also were, I'll just read the verse and then you can read the verse. All that generation also were gathered to their fathers. There arose another generation after them who did not know the Lord or the work that he had done for Israel. ပြီးတော့မှနောက်တစ်ခုကျွန်မပြချင်တဲ့ဟာပါလဲဆိုလို့ရှိရင်တရားသူကြီးမစာခန်းချင်းနဲ့အငယ်30မှာယောရှုလက်ထက်မျိုးဆက်အလုံးတို့သူလည်းဘူဘေးတို့စုဝေးရာတို့ရောက်ကြ၏ထာဝရဘုရားကို၎င်းဣသရေလအမျိုးအဖို့ပြုတော်မူသောအမှုတို့ကို၎င်းမသိသောနောင်ကာလမျိုးဆက်တို့သည်ပေါ်လာကြ၏ So you see, God made it so clear. Make sure you tell your children about me. ဆိုတော့ဘောနော်တင်တို့တွေ့ရမှာပါဘုရားသခင်ကရှင်းလင်းစွာနဲ့သူတို့ကိုပြောခဲ့ပြီးသားငါအကြောင်းကိုတင်တို့ရဲ့သားသမီးတွေတင်မျိုးဆက်တွေသိအောင်လုပ်ပါ And the next generation grew up not knowing the Lord. ဒါပေမဲ့ဒီမှာပါတွေ့ရမလဲဆိုလို့ရှိရင်နောက်လာတဲ့မျိုးဆက်တွေဟာဘုရားသခင်ကိုမသိတော့ဘူး And it led to these dark days of disobedience. ဆိုတော့အဲ့ဒီအရာကသူတို့ကိုတကယ်ကိုပဲဒီမနာခံခြင်းရဲ့မှောင်မိုက်တဲ့နေ့ရက်တွေစီကိုဥဆောင်နေခေါ်သွားတယ် And what you're going to see in Judges, it's really easy to understand. There's a cycle that you see that's repeated over and over. ဆိုတော့ဒီတရားသူကြီးမဆာထဲမှာတင်ပေါ့နော်ရှင်းလင်းစွာဘာတွေ့ရမလဲဆိုလို့ရှိရင်တကယ်ကိုပဲဆောက်ဝိုင်းပုံစံမျိုးပဲလည်နေတဲ့ပတ်လည်နေတဲ့အရာသူတို့ထပ်ခါပြုတဲ့အရာတွေ့ရမယ် And this is the cycle. ဆိုတော့ဒီဟာကအဲ့ဒီဟာပါလဲဆိုရင် Israel sins. ဆိုတော့ဣသရေလအမျိုးတွေအပြစ်လုပ်တယ် Because of their sin, God said he would punish them. သူတို့ရဲ့အပြစ်တရားကြောင့်ဘုရားခင်ပြောခဲ့တယ်လို့ပဲအပြစ်ကြောင့်သူတို့ပြစ်ဒဏ်ခတ်ခြင်းခံရမယ် So Israel goes into slavery. ဆိုတော့ဘောနော်အဲ့ဒီခါမှာသူတို့တွေဒီကျွန်ခံတဲ့ဘဝကိုရောက်သွားတယ် Then they cry out to God, oh God, we're so sorry, help us. အဲ့ဒီအချိန်မှာသူတို့တွေအဲ့လိုကျွန်ခံနေရတဲ့ခါမှာဘုရားခင်သူတို့အော်ဟစ်ကြတယ်ငိုကြွေးကြတယ်အော်ကျွန်တော်တို့ကဲပါ And then God raises up a judge or a savior. ဆိုတော့အဲ့ဒီအချိန်ကာလမှာဘုရားသခင်ကဒီတရားသူကြီးတွေပြီးလို့ရှိရင်သူတို့ကိုကယ်တင်မဲ့သူတွေကိုဘုရားသခင်ကချီးမြှောက်တယ် Then there's a quiet in the land for a little bit. ပြီးတော့မှအဲ့ဒီအခါပြီးတဲ့ခါမှာအဲ့ဒီနေမြေထဲမှာဆိုလို့ရှိရင်တိတ်ဆိတ်ခြင်းအနည်းငယ်ရှိမယ် Then they go right back to sinning. အဲ့ဒါနဲ့ပြီးတာနဲ့ခဏနေသူတို့ပြန်ပြီးအပြစ်လုပ်ကြပြန်တယ် Then another nation takes them into slavery. ပြီးတော့မှနောက်ထပ်တိုင်းနိုင်ငံတစ်ခုကလာပြီးတော့မှသူတို့ကိုကျွန်ဖြစ်ခေါ်သွားတယ် Then they cry out to God. ပြီးတော့မှသူတို့ဘုရားဆီကိုပြန်ပြီးငိုကြွေးကြတယ် Then he rises up another judge. ပြီးတော့မှဘုရားခင်နောက်ထပ်တရားသူကြီးတယောက်ကိုချီးမြှောက်တယ်သူတို့ကိုကယ်တင်ဖို့ Then they're quiet for a little bit. ပြီးတော့မှခိတခဏတိတ်ဆိတ်သွားတယ် And they go right back to sinning. ပြီးတာနဲ့သူတို့ပြန်ပြီးအပြစ်လုပ်ကြပြန်ရော You see the point. ဆိုတော့ဘောနော်ကျွန်မပြောချင်တဲ့အချက်ကိုသင်တို့မြင်တယ်လို့ကျွန်မထင်ပါတယ် So I just for a moment want to back up. Remember how right at the beginning it says that they did not drive out the inhabitants of the land. ဆိုတော့ဘောနော်ကျွန်မတို့အနောက်နည်းနည်းလေးပြန်ကြည့်အောင်ဘောနော်ဟိုအစမှကလေးကသူတို့တွေကအဲ့ဒီမှာရှိနေတဲ့ဒီနေခံတွေကိုသူတို့တွေမတင်ထုတ်ခဲ့ကြဘူး Let's talk about why. Why did they not do it? ဘောနော်သူတို့တွေဘာကြောင့်မတင်ထုတ်ခဲ့ကြတာလဲခဏလေးစဉ်းစားကြည့်ရအောင် God made it very clear. He said it more than once. ဆိုတော့ဘုရားခင်ကသူတို့ကိုတစ်ချိန်ထပ်မကရှင်းရှင်းလင်းလင်းပြောခဲ့တယ်နင်ထုတ်ဖို့ So why didn't they obey? ဒါဆိုလို့ရှိရင်သူတို့ဘာကြောင့်မလို့မနာခံတာလဲ I don't know for sure. ကျွန်မတေချာတော့မသိဘူး But I wonder if
like they just started thinking to themselves, no, that doesn't make sense. ဒါပေမဲ့ကျမအတွေးနဲ့ကျမစဉ်းစားကြည့်ရပါဘောနော်ကျမထင်တာအော်သူတို့စပြီးစဉ်းစားလာတယ်ကိုဟာနေကိုအော်အဲ့ဒါလို့လုပ်ဖို့အတွက်မလိုအပ်ပါဘူး It'd be better if we kept them close because then we can use them as slaves. It would be a waste to just get rid of them. ဆိုတော့သူတို့တွေငါတို့အနီးနားမှာထားပြီးတော့မှသူတို့ကိုငါတို့ကျွန်အနေနဲ့ခိုင်းစေရင်ပို့ပြီးတော့မှအကျိုးရှိလိမ့်မယ်သူတို့ကိုဒီတိုင်းနှင်ထုတ်လိုက်ရတာကပေါ့နော်အလကားတက်တက်ဖြစ်မှာပဲဆိုပြီးတော့စဉ်းစားမယ် And maybe something like that where in their mind they justified why it was okay not to obey that part of the law. ဆိုတော့ပေါ့နော်ပြီးတော့မှသူတို့ရဲ့ဒီမသိစိတ်ပေါ့သူတို့ရဲ့ဒီအတွေးထဲမှာဖယားစကားကိုမနာခံဖို့ရန်အတွက်ဘာကြောင့်မလို့အဆင်ပြေတယ်လို့သူတို့ရဲ့ကိုယ်ပိုင်အကြောင်းပြချက်ရှိမယ် Maybe they didn't really understand why God wanted them to do that. ဒါမှမဟုတ်လို့ရှင်ဖျားခင်ဘာကြောင့်မလို့သူတို့ကိုအဲ့ဒီနေခံတွေကိုနှင်ထုတ်စေချင်တာလဲဆိုတဲ့အရာကိုသူတို့တေချာနားမလဲတာဖြစ်မယ် So what do you think? Do you think that makes it okay? ဆိုတော့တင်မလို့ထင်လဲသူတို့ဘလို့အခြေအနေကြောင့်ဘလို့အကြောင်းကြောင့်ပဲဖြစ်ဖြစ်အဲ့ဒီအရာကမနာခံဖို့ရန်အတွက်အဆင်ပြေတယ်လို့ထင်တာ Just because they didn't understand? ဘာလို့လဲဆိုတော့သူတို့ဖျားပြောချင်တဲ့အရာတေချာနားမလဲလို့ Or just because they didn't see the point? ဒါမှမဟုတ်လို့ရှင်ဖျားခင်တေချာပြောတဲ့အချက်ကိုသူတို့တေချာမသိလို့ Does that make it okay to disobey God? အဲ့ဒီလိုအကြောင်းပြချက်တွေကြောင့်ဖျားကလောက်ပါလို့ပြောတဲ့အရာကိုမလုပ်ပဲမနာခံပဲနေဖို့ရန်အတွက်အဆင်ပြေလားလုံးဝမဟုတ်ဘူးပေါ့ Because God is God. ဘာလို့လဲဆိုဖျားကဖျားဖြစ်တယ် His ways are higher than our ways. So သူ့ရဲ့ဂျန်စီဟာကျွန်တော်တို့ဂျန်စီနိုင်တာထပ်ပိုမြင့်ပါတယ် We don't always understand why he's telling us to do something, but he is God. ပြီးတော့မှတစ်ခါတလေမှာဖျားသခင်ကျွန်တော်တို့ကိုဘာကြောင့်လောက်ခိုင်းတယ်လဲဆိုတဲ့အရာကိုကျွန်တော်တို့နားမလည်ဘူးဘယ်နားလည်မလဲသူကကျွန်တော်တို့ရဲ့ဖျားဖြစ်တဲ့အတွက် And so we obey because we trust him and because he is God. So ကျွန်တော်တို့သူ့စကားကိုနားခံနေဆိုတဲ့အရာကသူ့ကိုပုံမှာယုံကြည်လို့သူ့ကိုချစ်လို့ဖြစ်တယ် But that takes humility to say, oh, maybe I don't understand everything completely. ဒါပေမဲ့တော့ဖျားပြောတဲ့အရာအလုံးပေါ့နော်အဲ့ဒီအရာတွေငါလုံးဝတေးသေးချာနားမလည်ဘူးလို့အဲ့လိုမျိုးလက်ခံနိုင်ဖို့ရန်အတွက်နှိမ်ချတတ်တဲ့နှလုံးသားရှိဖို့လိုတယ် But what I want you to see from this book, it is a dark book. ဆိုတော့ဒီစာဆောင်တွေကလည်းတင့်ကိုဗာမြင်တွေ့စေချင်တာလဲဆိုလို့ရှင်ဒီစာဆောင်ဟာတကယ်ကိုအမှောင်နဲ့ရဲ့စာဆောင်ဖြစ်တယ် As you look at the stories, ask yourself, what is the result of disobedience, first of all? ဆိုတော့ဘောနော်ပထမအဆုံးအနေနဲ့တင်ဒီစာဆောင်ကိုဖတ်တဲ့အခါမှာဘောနော်ဒီမနာခံခြင်းရဲ့အကျိုးရလဒ်အကျိုးဆက်ကပါလေ What's the result of not following God's ways? ပြီးတော့မှဖခင်ရဲ့နီလန်အတိုင်းမလိုက်လျှောက်ခြင်းရဲ့အကျိုးရလဒ်အကျိုးဆက်ကပါလေ What's the result of every man doing what's right in his own eyes? ပြီးတော့မှလူတွေကပေါ့နော်သူတို့ရဲ့မျက်လုံးထဲမှာသူတို့အမြင်မှာမှန်ကန်တယ်လို့ထင်တဲ့အရာတွေကိုပဲကိုယ်တိုင်လုပ်နေတဲ့အရာအဲ့ဒီဟာတွေရဲ့အကျိုးဆက်ကပါလေ You'll see in Israel it led to death and destruction. ဣသရေလမျိုးတွေရဲ့အသက်တာကိုကြည့်မယ်ဆိုလို့ရှိရင်နောက်ဆုံးမှာအဲ့ဒီအရာကသူတို့ကိုဒီတေချင်းတယောက်ကိုပဲတွန်းပို့သွားတယ်ခေါ်ဆောင်သွားတာကိုတွေ့ရမယ် And what I don't want us to miss is that we are just like the Israelites. ဆိုတော့ပြီးတော့မှပေါ့နော်သင်တို့ကိုမလွဲစေချင်တဲ့အချက်ကပါလဲဆိုလို့ရှိရင်ကျမတို့တယောက်ချင်းစီတိုင်းဟာလည်းဣသရေလလူမျိုးတွေလိုပဲ If you leave us alone for a second, our hearts will go right back to idols. ဆိုတော့ကျမတို့ကိုပေါ့နော်တယောက်တည်းတစ်စက္ကန့်လောက်ပဲတယောက်တည်းထားခဲ့ကြည့်ပါပေါ့နော်ကျမတို့နှလုံးသားကဖခင်နဲ့ဝေးရာကိုထွက်သွားတယ် And so I hope that as you read this book, that you'll start to fear the Lord and even fear how easy it is for you to disobey. ဆိုတော့ဘောနော်တင်ဒီဘောနော်တရားသူကြီးမတ်စာကိုဖတ်တဲ့အခါမှာကိုပြန်လဲပြီးတော့မှတတိယဖို့ရန်အတွက်ဖြစ်တယ်ဘောနော်ဖခင်ရဲ့စကားကိုမနာခံဖို့ရန်အတွက်ဘလောက်ထိလွယ်မနာခံဖို့ရန်ရွေးချယ်ဖို့ရန်အတွက်ဘလောက်ထိလွယ်ကူတယ်လဲပြီးလို့ရှိရင်ကိုလဲဘောနော်လွယ်ကူစွာနဲ့လမ်းမဘလောက်ထိရောက်နိုင်တယ်လဲဆိုတဲ့အရာကိုတတိယဖို့ဖြစ်တယ် And that the result in your heart would be, oh Lord, save me. ဆိုတော့ဘောနော်အဲ့ဒီလိုမြင်တွေ့လာခြင်းအဖြစ်ဘောနော်အကျိုးရလဒ်ကပါလဲဆိုကိုရောကျမကိုကဲပါ I cannot do it by myself. I need a savior. ကျမတို့ကိုယ်တိုင်တယောက်တည်းမလုပ်နိုင်ဘူးကိုရောကိုလိုအပ်တယ် Okay. I think you're seeing the point of the book of Judges. ဆိုကျမထင်ပါတယ်တင်တရားသူကြီးမတ်စာဆောင်ရဲ့ဒီဘောနော်အဓိက idea ဘောနော်အဓိကအရာကိုရပြီလို့ Okay, so God's redemptive plan through this dark book. ဆိုတော့ဒီတကယ်ကိုဘောနော်ဒီစာဆောင်ထဲကနေပြီးတော့မှဖခင်ရဲ့ဒီပြန်လည်ရွေးနှုတ်ခြင်းကတိတော် It's what I just said, that we are in need of a savior.
ခုနကျွန်မပြောခဲ့သလိုပဲကျွန်တော်ကျမတို့တယောက်ချင်းစီတိုင်းဟာကယ်တင်ရှင်ကိုလိုအပ်တယ် Don't miss the point. No matter how hard Israel tried, no matter how strong the judge was, it was not enough to defeat the sin in their heart. ဆိုတော့ဘောနော်ဒီအရေးကြီးတဲ့အချက်ကိုဘောနော်မလွတ်သွားပါနဲ့ဒီဣသရေလလူမျိုးတွေသူတို့ဘလောက်ပဲစူးစမ်းဘလောက်ပဲခွန်အားရှိပါစေတရားသူကြီးတွေဘလောက်ပဲသူတို့တရားမျှတပါစေခွန်အားရှိပါစေတကယ်ပဲဒီအထဲမှာရှိတဲ့ဒီအဖြစ်တရားကိုနင်းချနိုင်ဖို့အတွက်ခတ်တယ် Something bigger was needed. ဆိုတော့တကယ်ကိုပိုးကြီးမားတဲ့အရာလိုအပ်နေတယ် Someone bigger was needed. ဆိုတော့ပြီးတော့မှတစုံတယောက်ပေါ့နော်တကယ်ကိုထပိုးကြီးမြတ်တဲ့သူတစုံတယောက်လိုအပ်တယ် They are lost and hopeless without a savior. ဆိုတော့ဘောနော်ဒီဣသရေလလူမျိုးတွေဟာဆိုလို့ရှိရင်ကယ်တင်ရှင်မရှိဘဲနဲ့သူတို့တွေဟာလမ်းပြောင်းနေတဲ့လူတွေလိုပဲ And so are we. အဲ့ဒီလိုပါပဲကျွန်တော်တယောက်ချင်းဆိုင်တဲ့အတူတူပဲ Okay, so let's look at God's character and nature. ဆိုတော့ဖခင်ရဲ့ဖြစ်ခြင်းဖခင်ရဲ့ဂုဏ်ပုဒ်တော်တွေကြည့်အောင် You know what you see, if we just want to focus on one, he is forgiving. ဆိုတော့ဘောနော်ကဲတခုလေးပဲဘောနော်ကြည့်မယ်ဆိုရင်ဖခင်ကခွင့်လွှတ်တဲ့ဖခင်ဖြစ်တယ် Because think about how many times they totally worshipped other gods, and as soon as they said, "Oh God, help us," he came and rescued them. ဆိုတော့ဘောနော်တေချာပြန်စဉ်းစားကြည့်ပါသူတို့တွေကဘောနော်ဘလောက်ပဲဒီတခြားသောဖခင်တွေကိုကိုးကွယ်ပြီးတော့မှဘလောက်ပဲအဖြစ်တွေကျူးလွန်နေပါစေသူတို့နောင်တရပြီးတော့ဖခင်ကိုအော်ဟစ်တဲ့အခါဖခင်ကိုငိုကြွေးတဲ့အခါဖခင်ကသူတို့ကိုပြန်လဲကယ်တင်ပေးတယ် That is a forgiving God. ဆိုတော့အဲ့ဒီမှာဖခင်ကတကယ်ကိုပဲခွင့်လွှတ်ပေးတဲ့ဖခင်ဖြစ်တဲ့ဆိုအရာကိုတွေ့ရမယ် That is a faithful God. တကယ်ကိုသစ္စာရှိတဲ့ဖခင်ဖြစ်တယ် He will never forsake his people. သူရဲ့လူမျိုးတွေကိုသူဘယ်တော့မှစွန့်ပစ်မထားဘူး So I'm going to let you work that through in your own life. ဆိုတော့အဲ့ဒီအရာကိုသင်ရဲ့ကိုယ်ပိုင်အသက်တာထဲမှာပေါ့နော်ကိုယ်တိုင်ပေါ့နော်ဆက်ပြီးတော့မှလုပ်ပါ You ask yourself, why is it important for me to know that God is forgiving and faithful? သင်ကိုသင်မေးကြည့်ပါဖခင်ကတကယ်ပဲအပြစ်ခွင့်လို့ပေးတဲ့ဖခင်ဖြစ်တယ်သစ္စာရှိတဲ့ဖခင်ဖြစ်တယ်ဆိုတဲ့အရာကိုသိဖွင့်အတွက်ဘာကြောင့်အရေးကြီးတာလဲ And then ask yourself, have I seen that in my own life? And how have I seen that in my own ပြီး life? တော့မှကိုမေးကြည့်ပါငါရဲ့ဘဝထဲမှာကျွန်မရဲ့အသက်တာထဲမှာမြင်တွေ့ဖူးပြီးပြီလားမြင်တွေ့ဖူးပြီးဆိုရှင်ဘယ်လိုမျိုးမြင်တွေ့ခဲ့ဖူးပြီလဲဘယ်လိုမျိုးအတွေ့အကြုံရှိခဲ့ဖူးတယ်လဲ Okay, now for the timeless truth, I want to take a little time to explain this. ဆိုတော့ဒီအချိန်အကန့်အသတ်မရှိတဲ့တမန်တရားပေါ့နော်အဲ့ဒီအရာအတွက်ကျွန်မအချိန်လေးနည်းနည်းယူပြီးတော့မှရှင်းပြချင်တယ် Okay, first let me say it and then I'm going to explain it, okay? ဆိုတော့အရင်ပြောပြစေပြီးကျွန်မရှင်းပြမယ် Okay, so looking for life independently of God or separately from God will always lead to death. ဆိုတော့ဖခင်ပေါ်မှာမိကိုချင်းမရှိတဲ့အတ္တဖခင်နဲ့ဝေးကွာတဲ့အတ္တဟာဆိုလို့ရှိရင်ကျွန်တော်တို့ကိုတေချင်းတရားကိုပဲဥဆောင်ပြီးတော့မှခေါ်ဆောင်သွားမယ် Remember that phrase, every man doing what was right in his own eyes? ခုနကျွန်မပြောခဲ့တဲ့စာကြောင်းလေးကိုမှတ်မိလားဒီလူတိုင်းကသူတို့ရဲ့သူတို့မှန်တယ်လို့ထင်တဲ့အရာကိုပဲလုပ်နေကြတယ် That's them trying to make life work without God. ဆိုတော့အဲ့ဒီအရာကသူတို့ဟာနဲ့သူတို့ကြိုးစားပြီးတော့ဖခင်မပါဘဲနဲ့ကိုယ့်ဘဝကိုကြိုးစားပြီးတော့မှလုပ်ယူနေတာ So what I want to help us all see is that when we do that, it will lead to death. ဆိုတော့ဘောနော်ကျွန်တော်ဒီမှာရှိတဲ့သူတယောက်ချင်းဆိုင်ကိုကျွန်မဘာကူညီချင်တယ်လဲဆိုရင်ကျွန်တော်တို့ဖခင်မပါဘဲနဲ့လှုပ်ဆောင်တဲ့အရာကြိုးစားတဲ့အရာအားလုံးအဲ့ဒီအရာတွေဟာကျွန်တော်တို့ကိုတေချင်းတရားကိုခေါ်ဆောင်လိမ့်မယ် And maybe you're thinking, oh yeah, I know that, but I don't do that. ဥမာသင်အဲ့အကြောင်းငါသိပြီးသားပါဒါပေမဲ့တော့ငါအဲ့လိုမလုပ်ဘူးလို့ပြောကောင်းပြောမယ် Maybe you're thinking, my Buddhist friends, they worship idols. I don't worship idols. ဥမာပြငါရဲ့ဗုဒ္ဓဘာသာတငယ်ချင်းတွေသူတို့တွေကရုပ်တဆင်းတုတွေကိုးကွယ်တယ်ငါမကိုးကွယ်ဘူး But let me tell you, anything that you look to in your heart and say to yourself, if I just had that, then I would be okay. ဒါပေမဲ့သင်ကိုပြောပြစေသင်ရဲ့အသက်တာထဲမှာဘောနော်ကိုပိုင်ဘဝထဲမှာငါစီမှာဒီဟာလေးတော့ရှိရင်တော့ငါဘောတော့ပြည့်စုံပြီဆိုမှထင်တဲ့အရာ That's idolatry. အဲ့ဒီအရာဟာဆိုလို့ရှိရင်လည်းရုပ်တုစင်တုပဲ Anything in your heart that comes before God. သင်ရဲ့နှလုံးသားထဲမှာရှိတဲ့အရာဖခင်ထပ်ပိုးရဲ့အရေးကြီးတဲ့ကဏ္ဍကိုရောက်လာတဲ့အရာတိုင်းဟာဆိုလို့ရှိရင်ရုပ်တုစင်တုပဲ And we often think of these things as bad things. ဆိုတော့တခါတလေမှာကျမတို့အဲ့ဒီအရာကိုရုပ်တုစင်တုလို့ပြောတယ်ဖခင်ထပ်ပိုးရဲ့အရေးကြီးတဲ့အရာလို့ပြောတဲ့အခါမှာကျမတို့ကမကောင်းတဲ့ဘက်ကနေမြင်တွေ့ကြတယ် But almost always the idols in our heart are good things. ဒါပေမဲ့တော့တော်တော်များများကျမတို့နှလုံးသားထဲမှာရှိတဲ့ဒီရုပ်တုစင်တုတွေဟာဆိုလို့ရှိရင်ကောင်းတဲ့အရာတွေပဲ It's the very best things in life that we're tempted to
worship. ဘာလို့ကိုဘဝထဲမှာတကယ်ကိုအကောင်းဆုံးသောအရာတွေဖြစ်လို့အဲ့ဒီအရာကိုကိုယ်ကွယ်ဖို့ရန်အတွက်စုံစမ်းခြင်းခံရတယ်လို့ But if we put those things before God, it will lead to death. ဒါပေမဲ့အဲ့ဒီအရာတွေကိုပေါ့နော်ဖျားထက်ပို၍အရေးကြီးတဲ့နေရာမှာထားမိခဲ့ရင်အဲ့ဒီအရာကကျမတို့ကိုတည်ခြင်းလမ်းကိုပို့ဆောင်နိုင်မယ် So let this truth rebuke you. ဆိုတော့ပေါ့နော်ဒီတမန်တရားကတင့်ကိုတင်းရဲ့အဖြစ်ကိုဖော်ပြပါစေ We all do it. ကျမတို့တွေအားလုံးလုပ်ကြတယ် We are human. ကျမတို့ဘာလို့လဲဆိုကျမတို့တွေအားလုံးကလူသားတွေဖြစ်တဲ့အတွက် I don't know any secrets about you. I just know we all do it. ဆိုတော့တင်းစီမရှိတဲ့ဒီလျှို့ဝှက်ချက်တွေကျမဘာမှမသိပါဘူးဒါပေမဲ့ကျမသိတာတခုကလူသားတွေဖြစ်တဲ့ကျမတို့တွေအားလုံးထပ်တူလုပ်ကြတယ် So let this rebuke you. ဆိုတော့အဲ့ဒီအရာဒီတမန်တရားကိုတင်းရဲ့နှလုံးသားထဲမှာရှိတဲ့အဖြစ်ကိုဖော်ပြပါစေ And come to God and say, Lord, show me where I'm putting other things in my life above you. ပြီးတော့မှဖျားစီကိုလာပြီးတော့မှကိုတော့ကျမရဲ့အသက်တာထဲမှာဖျားထပ်ပိုးအရေးကြီးတဲ့နေရာမှာထားမိတဲ့အရာကပါလေ And then let it heal you. ပြီးတော့မှအဲ့ဒီစစ်မှန်တဲ့တမန်တရားကတင်းရဲ့နှလုံးသားထဲမှာကုစားမှုဖြစ်ပါစေ I always find that this truth, it brings so much healing and freedom. ဆိုတော့ကျမအမြဲတမ်းကိုအမြဲတမ်းရှာဖွေတွေ့ရှိတဲ့အရာပါလဲဆိုရှင်ဒီမှန်ကန်တဲ့ဒီတမန်တရားကအမြဲတမ်းကျမကိုကုစားမှုပေးတယ် Because the point is not to make you feel like, oh, I'm such a horrible person. ဘာဖြစ်လို့လဲဆိုတော့ဒီနေရာမှာအတိကပြောချင်တဲ့အကြောင်းအဲ့ဒီဟာသိပြီးငါတကယ်ကိုမကောင်းတဲ့လူပါလားဆိုမှအဲ့လိုဖြစ်ဖို့တော့မဟုတ်ဘူး The point is to help you see you are a sinner, but you have a beautiful Savior. ဆိုတော့ဒီအဓိကအချက်ကပေါ့နော်သင်ဟာအပြစ်သားဖြစ်တဲ့အပြစ်ရှိတယ်ဒါပေမဲ့သင်မှာတကယ်ကိုလှပတဲ့ပြည့်စုံတဲ့ကယ်တင်ရှင်ရှိတယ်ဆိုတဲ့အရာမြင်တွေ့ဖို့ဖြစ်တယ် And when you accept that, then you're able to say, then I'm able to let my friend see my weakness. ဆိုတော့ပေါ့နော်သင်အဲ့ဒီဟာကိုမြင်တွေ့လာပြီးတော့မှတကယ်နှလုံးသားထဲမှာလက်ခံလာတဲ့အခါမှာဆိုလို့ရှိရင်သင်ရဲ့အားနည်းချက်သင်ရဲ့ဒီပြစ်ချက်တွေကိုသင်ရဲ့တငယ်ချင်းတွေကိုမြင်တွေ့စေမယ် I don't have to hide from her ဆို anymore တော့ကိုယ့်ရဲ့တငယ်ချင်းစီကနေပြီးတော့မမြင်အောင်အတင်းဖုံးကွယ်ထားစရာမလိုတော့ဘူး because I know I'm a sinner ပြီးလို့လဲဆိုကျမကိုကျမသိတယ်ကျမအပြစ်သားဖြစ်တယ် and I'm not pointing at myself. ပြီးတော့မှကျမကိုကျမလက်ညှိုးထိုးညွှန်ပြနေတာမဟုတ်ဘူး I'm pointing at my beautiful Savior. ဆိုကျမကပေါ့နော်ကျမရဲ့လှပတဲ့ကယ်တင်ရှင်ကိုညွှန်ပြနေတာဖြစ်တယ် And then all of a sudden my heart is free. အဲ့ဒီလိုမျိုးလုပ်တဲ့အခါမှာဆိုလို့ရှိရင်ကျမရဲ့နှလုံးသားကဒီလွတ်မြောက်ခြင်းခံစားရတယ် And that's how I hope that this heals you. ဆိုတော့ပေါ့နော်ဒီအရာဒီလိုမျိုးပေါ့နော်တင်းရဲ့နှလုံးသားထဲမှာလည်းဖခင်ရဲ့ဒီကုစားခြင်းဖခင်ရဲ့ကုစားခြင်းရရှိဖို့ကျမမျှော်လင့်တယ် And how can this equip you? ဆိုတော့ဒီမှန်ကန်တဲ့တမန်တရားကတင့်ကိုဘယ်လိုမျိုးအထောက်အကူပြုနိုင်တယ်လဲ I hope you start to see the tendency in your heart to go after other things other than God. ဆိုတော့ပေါ့နော်ကျမမျှော်လင့်နေပေါ့နော်တင်းရဲ့ကျွန်တော်ကျမတို့ရဲ့လူသားနှလုံးသားတွေဟာဆိုလို့ရှိရင်အမြဲတမ်းဖခင်နဲ့ဝေးရကိုသွားဖို့ရန်အတွက်အမြဲတမ်းဥတည်နေတယ်ဆိုတဲ့အရာ And then when you see that you're doing it, don't feel condemned. ဆိုတော့ဥမာတင်းကိုတင်ပြန်ပြီးတော့မှတတိရတယ်တင်းကိုတင်လုံမိနေတယ်လို့တတိပြုမိတဲ့အခါမှာဆိုလို့ရှိရင်လေပြန်လာခဲ့ပါဗျာ Just come back to the Lord and say, oh Lord, I'm sorry, I'm doing it again. ဖခင်စီကိုပြန်လာပြီးတော့ကိုရောကျွန်တော်တောင်းပါပါတယ်ကျွန်တော်လုံမိပြန်ပြီဆိုပြီးတော့မှပြောပါ Help me. ကျွန်တော်ကိုကူညီပါ Become more beautiful to me. Become bigger to me. ကျွန်တော်ထပ်ပွေးချင်းမြတ်တော်သူပေါ့နော်ပွေးလှပဆိုတာဖြစ်ကျွန်တော်ဘဝတက်တာထဲမှာဖြစ်စေပါ So let this understanding of the darkness of our hearts drive you to Jesus. ဆိုတော့ကျမတို့ရဲ့နှလုံးသားဒီအဲမှာရှိနေတဲ့ဒီမဲမောင်နေတဲ့အရာတွေကပေါ့နော်ဖခင်စီကိုပြန်လှည့်လာဖို့ရန်အတွက်ဥဆောင်ခြင်းဖြစ်ပါစေ That is my prayer in my heart for you as you study this book. ဆိုတော့တင်ပေါ့နော်ဒီရောတရားသူကြီးမဆောက်ကိုတင်လေ့လာနေတဲ့အချိန်မှာဒီအရာကပေါ့နော်တင်နှလုံးသားထဲမှာဖခင်အလုပ်လုပ်ဖို့ရန်အတွက်ကျမမျှော်လင့်ချက်နဲ့ကျမဆုတောင်းပေးတဲ့အရာဖြစ်တယ် Okay, thanks so much for listening. ဆိုတော့အားလုံးပဲအချိန်ယူပြီးတော့မှနားထောင်ပေးတဲ့အတွက်ကျေးဇူးများတင်ပါတယ်